အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆရာတာတီရဲ့လူသေးရင်တစေဖြစ်တဲ့လားဆိုတော့ပရန်ဇလန်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တကယ်တော့လူသေးတိုင်းတစေဖြစ်တာမဟုတ်ဘူးဗျဒီအကြောင်းတွေကိုမဖဲဝါပြောပြလို့ကြုတ်လဲသိတာဗျဒီလိုပြအညာຫນွေခေါင်ခေါင်ကြီးဗျကျတို့ရွာကဘွားမယ်စိုးကြီးဆုံးသွားပါရောဗျဖြစ်တာတော့လူကြီးယောဂါပါတရှောင်ရှောင်ဖြစ်နေရကနေပြီးအာယုတ်လာတာပေါ့ဗျာနောက်ဆုံးအစာမဝင်တော့ပဲဆုံးသွားတာပြောကျတို့အညာမကဒီလိုတကယ်ပူတဲ့ချိန်မှာလူတင်ရမထားကြဗျနေချင်းတကြိုကြတယ်ပူတဲ့ရက်ဆိုတော့ချက်ချင်းပုတ်တာဗျအခုလဲဖွားမယ်ဆိုကြီးအားသူပါအောင်နေချင်းတကြိုဖို့ပြင်ကြတာပေါ့ဗျာညနေ4 နာရီထိုးတာနဲ့ကြီးစီထုပြီးအားသူပါချတယ်ဖွားမယ်ဆိုတာကကျောင်းအမကြီးဗျရွာဦးကျောင်းမှာလဲကျောင်းလိုတယ်ကျုပ်ဆရာတော်ကျောင်းမှာလဲကျောင်းလိုတယ်ဗျအိမ်မှာလဲတစ်နေ့လုံးပတိတစ်ချောက်ချောက်စိတ်နေရဗျကျတို့တရွာလုံးကတော့ဖွားမယ်ဆိုကြီးကိုလက်သမီးဖြစ်သွားပြီလို့ပြောနေကြတယ်ဖွားမယ်ဆိုရဲ့အားသူပါအောင်လဲတရွာလုံးကလိုက်ပို့ကြတာဗျဒါကျုပ်တို့ထနောင်းကုန်းကသူတော်ကောင်းမကြီးသိရလေဗျာညရောက်တော့လေကျုပ်တို့ကာလာသားတွေရောလူကြီးပိုင်းတွေရောအားသူပါအိမ်ကိုစောင့်ကြတာဗျလူကြီးဝိုင်းကလည်းဖျားစကားတရားစကားတွေကိုပြောကြလို့ပေါ့ဗျာကျုပ်တို့လူငယ်ဝိုင်းကလည်းပဲကြောင်နှမ်းကြောင်ရှားကြောင်အမဲလိုက်တဲ့အကြောင်းတွေရောက်တဲ့ရရာပြောကြလို့ပေါ့ဗျာဒီလိုနဲ့ရက်လေရောဗျကျုပ်တို့အညာရွာတွေတလေးကရက်လေရင်ထမင်းကျွေးကြတယ်ရက်လေပြီးသွားတော့အာသူဘအိမ်လည်းပုံမှန်ပြန်ဖြစ်သွားတယ်ဒီမာရင်ဇလန်းကစတော့တာပဲတတ်တယ်နွေရာသီဆိုတော့နေ့လည်နေခင်ဘဲမှမသွားတော့ဘူးပေါ့ဗျာဝိုင်းနေရမကြီးပင်ကြီးအောက်မှာပဲကျုပ်ကအိတ်နေတာကျုပ်နားထဲမှာခေါ်တန်ကြားတော့ကျုပ်လက်နိုးသွားတယ်ခေါင်းထောင်ပြီးတော့ဝိုင်းဝါကိုလှမ်းကြည့်လိုက်တော့ကိုမောင်ပူကြီးဗျကိုမောင်ပူဆိုတာဖွားမယ်ဆိုရဲ့မြေးဗျအသက်30လောက်ရှိပြီလူကခင်တူတူပူပြက်ပြက်နေဗျဖွားမယ်ဆိုရဲ့ရှားတွေကိုဦးစီးလောက်ကင်နေတဲ့လူတွေတဲကတယောက်ပေါ့ဗျာကျတို့ရွာမှာတော့ဖွားမယ်ဆိုရဲ့အိမ်ကလူချမ်းသာအိမ်ပေါ့ဗျာဝိုင်းဝါမှာရှက်နေတဲ့ကိုမောင်ပူကိုကြည့်ပြီးကျုပ်တွေးနေရဗျဟိုနေ့ကမှရက်လေုံရှိသေးတာဘာကိစ္စများရှိလို့ပါလိမ့်လို့တွေးနေဟာကိုကြီးမောင်ပူလာလေဗျာကျုပ်ဒီမှာဒီလိုပြောလိုက်တော့မှကိုမောင်ပူကြီးကဝိုင်းနဲ့ဝင်လာတယ်လာထိုင်ကိုကြီးမောင်ပူကျုပ်ကကျုပ်အိတ်နေတဲ့တက်သားကုတ်ပြက်ပေါ်မှာထားထိုင်ပြီးကိုမောင်ပူထိုင်ဖို့နေရာလှုပ်ပေးလိုက်တယ်ပြီးတော့ကိုမောင်ပူကိုငကားဆေးဘောလေးတစ်လိမ့်မင်းညိပြီးတော့တဲလိုက်တယ်ကိုမောင်ပူကဝါဖက်ခမောက်ကလေးနဲ့ရက်ခန့်နေကနေကျုပ်တဲတဲ့ငကားဆေးဘောလေးကလေးကိုယူပြီးတော့ဖွာလိုက်တယ်ကိုကြီးမောင်ပူနေပူကြီးရဲ့ဘေးကလှည့်ပြီးတော့ဝင်လာတာတော့ဗျဘယ်ကမှမလဲဘူးတာတရမင်းစီကိုပဲလာတာကွာဟင်ဟုတ်လားကိစ္စရှိလို့လားကိုကြီးမောင်ပူရှိတယ်ကွာတာတရဒီလိုကွာတာတယ်ငါတို့ဘာတော်ကြီးဆုံးတာဒီနေ့ဆိုရင်2 ပတ်ရှိပြီကွာဟုတ်ကဲ့အဲ့ဒါအိမ်မှာထူးထူးခြားခြားဖြစ်နေလို့ကွာဗျာဘာဖြစ်စရာရှိလို့တော့ကိုကြီးမောင်ပူရဲ့ဖွားမယ်ဆိုကသူတော်ကောင်းမကြီးပဲဟာတစေတွေဘာတွေမဖြစ်နိုင်ပါဘူးဗျအခုကတစေမဟုတ်ဘူးကွာတာတရဟင်ဒါဖြစ်ဘာလို့တော့ဗျဘာများဖြစ်လို့တော့ဒိုးအိမ်ကိုငှက်ကလေးတစ်ကောင်ရောက်လာလို့ကွာအာကိုကြီးမောင်ပူကလည်းငှက်လာနာတာပဲစမ်းတာမှတ်လို့ဗျာဒီလိုပဲငှက်ကလေးတွေကအိမ်တွေဘာတွေတဲကိုဝင်လာတက်တာပဲလေဗျာဟာအခုကဒီလိုမဟုတ်ဘူးကွာဟင်ဒါဆိုရင်လည်းပြောပါအောင်ဗျာငှက်ကလေးကဂျိုးငှက်လောက်ရှိတယ်ကွာအယောင်ကရွှေရောင်တောက်တောက်နဲ့အစိမ်းရောင်တောက်တောက်ဆက်ထားတာကွာနှုတ်သီးကနီးရဲနေတာဘွားတော်ကြီးခန်းထဲမှာကော်စောတွေတိမ်မှုတကားဖွင့်လိုက်တော့အဲ့ဒီငှက်ကလေးကိုတွားတွေ့တာကွာတကားတွေအကုန်လုံးပိတ်ထားရက်သားနဲ့အဲ့ဒီငှက်ကလေးကအထဲကိုဘလို့ရောက်နေရတော့တာတယ်မင်းစဉ်းစားကြည့်လေကွာပြီးတော့ငါတို့ကငှက်ကလေးဝင်နေတာမသိပဲတယောက်ယောက်ကတကားတွေပိတ်သွားလို့အထဲမှာပိတ်မိနေရထင်ပဲတကားတွေဘရင်းပေါက်တွေဖွင့်ထားပြီမဲ့ငှက်ကလေးကမပြန်ဘူးကွာဘွားတော်ကြီးခန်းထဲမှာပဲနေတယ်ညဘက်ရောက်တော့ငါချောင်းကြည့်တယ်ကွာဘွားတော်ကြီးအိတ်တဲ့ကတင်ပေါ်မှာနားနေတယ်အိတ်နေတာဖြစ်ချင်ဖြစ်မှာပေါ့ကွာအဲ့ဒီငှက်ကလေးရောက်နေတာဘယ်နည်းရရှိပြီတော့ဗျရက်လေပြီးနောက်နေ့မှရောက်လာတာကွာကိုကြီးမောင်ပူတို့ကဘလို့ထင်းလို့တော့ဗျငါတို့ဘွားတော်ကြီးများငှက်ဖြစ်နေရလားလို့ပေါ့ကွာအာဖွားမယ်ဆိုတော့ငှက်မဖြစ်တော့ပါဘူးဖြစ်ချင်ဖြစ်နဲ့ပဲဖြစ်မှာပါဒါတော့မပြောနိုင်ဘူးလေကွာဒါပေမဲ့တခုရှိတာကငှက်ဖြစ်ရင်လည်းငှက်မကြီးရဲ့ဘိုက်ထဲဝင်ပြီးတော့ဥရအောင်မယ်ပြီးမှအကောင်ပေါက်ရအောင်မယ်မဟုတ်လားချက်ချင်းကြီးတော့ဒီရွယ်ရောက်လာအောင်မှာမဟုတ်ဘူးကွာငါတို့လည်းဘလို့စဉ်းစားရမှန်းကိုမသိဘူးဒါနဲ့မင်းကိုလာပြီးတော့တိုင်မင်တာအဲ့ဒီငှက်ကလေးကိုဖမ်းပြီးတော့တနေရာမှာသွားပြီးတော့လွှတ်လိုက်ဗျာမျက်စိလဲပြီးမသွားတတ်မလားတဲ့ဖြစ်နေတာလားမှမသိတာအေး
ဒါတော့မပြောတတ်ဘူးမင်းပြောသလိုလှုပ်ကြည့်လိုက်မှပဲထင်တယ်ကိုမောင်ဘူးကြီးကကျုပ်နဲ့စကားပြောရင်ညနေဆောင်မှပြန်သွားတယ်နောက်နေ့ရောက်တော့ကိုမောင်ဘူးကျုပ်စီကိုအစိုးကြီးရောက်ချလာတယ်တတိယဟာကိုမောင်ဘူးလားဗျငှက်ကလေးကိုလှုပ်ပေးလိုက်ပြီလားမနေ့ကငါဒီကပြန်ရောက်တာနဲ့ဖမ်းပြီးတော့ရွာပြင်ကထနောင်းပင်တွေနားမှာတွားလှုပ်လိုက်တယ်ကွာအဲ့ဒါပြီးရောပေါ့ဗျာဟာမပြီးဘူးကွာတတိယဟင်ဘလို့ဖြစ်လို့တော့ညကငါ့ကိုအိမ်မက်ပေးတယ်အိမ်မက်ထဲမှာငါဘွားတော်ကြီးဒေါ်မေဆိုကငါ့ကိုပြောတယ်မြေးမောင်ဘူးမြေးလေးကဘွားတော်အိမ်မမနေစေချင်လို့ရွာပြင်ကိုပို့တာလားတယ်ကွာငါဖြစ်အိယာကလန့်လို့ပြီးစိတ်မကောင်းဖြစ်လိုက်တာညာရင်းချင်းထပြီးအဲ့ဒီငှက်ကလေးကိုလိုက်ရှာခြင်းစိတ်တောင်ပေါက်သွားတယ်ဟာဖြစ်မှဖြစ်ရလေဗျာဒါပေမဲ့ဒီမနေ့ကျတော့ငှက်ကလေးကဘွားတော်ကြီးခံမှာပြန်ရောက်နေရဲ့ကွာဟာဟုတ်လားကိုကြီးမောင်ဘူးတော်သေးတာပေါ့ဗျာအေးပေါ့ဒီလိုသာမဟုတ်ရင်ငါမှဘေးလိုက်ရှာရမှန်းတော့သိမှာမဟုတ်ဘူးတတရဒါဆိုရင်တော့ခဏဆောင်ဗျာတီသူနဲ့ပတ်သက်ရင်မဖေးဝါနဲ့ဆိုင်နေဗျကျုပ်ဒီညမဖေးဝါမီးကြည့်မယ်ဗျာညရောက်တော့မအိတ်ခင်မှာမဖေးဝါရဲ့ကိုတူကိုခွေအရှုပ်ကလေးကိုကင်ပြီးတော့မဖေးဝါကိုအကြောင်းပြုလိုက်တယ်တင်းញိုင်းရှင်မှာမဖေးဝါဗျာပြီးခဲ့တဲ့တပတ်ကျော်ကဆုံးသွားတဲ့ဖွားမယ်ဆိုရဲ့အိတ်ခမ်းထဲမှာထူးဆန်းတဲ့ငှက်ကလေးတစ်ကောင်ရှောင်းနေပါတယ်အဲ့ဒီငှက်ကလေးကဖွားမယ်ဆိုနဲ့ပတ်သက်မှုရှိမရှိကိုသိကြလို့ပါဗျာအရှုပ်ကလေးကိုခေါင်းအောက်မှာထားပြီးတော့အိတ်လိုက်တယ်ကျုပ်ကမဖေးဝါအိမ်မက်ပေးတယ်ဗျလေတွေတဟူးတိုက်နေတဲ့12ရာသီပင်ကြီးအောက်မှာမဖေးဝါကိုကျုပ်တွေ့တယ်သူ့ကျုပ်လက်မသွားအောင်ကျုပ်နဲ့ရွယ်လူလောင်းရှိတဲ့ကောင်မလေးအရွယ်ဖန်ဆင်းထားတာဗျသပင်ရှိရှိလေးကိုဖားလျန်းချပြီးတော့နရွက်အပေါ်လောက်မှာ12ရာသီအဝါပွင့်လေးတစ်ပွင့်ပန်ထားတယ်12ရာသီပင်ကြီးကလည်းတပင်လုံးအပွင့်ဝါတွေနဲ့ဝီနေလို့ဗျတတေနင်းမှတ်ထားလူသေးတိုင်းလည်းတစိမဖြတ်ဘူးတစိဖြစ်တယ်ဆိုတာဒီကနီးအသက်ကုန်ခါနီးလေးမှာတခုခုစိတ်ထဲဆွဲလန်းသွားတော့မှတစိဖြစ်တာတရေဖြစ်တယ်ပိတ်တာဖြစ်တယ်ဆိုတာကတော့တသက်လုံးအာကုသို့အလုပ်တွေလုပ်ပြီးတော့အာကုသို့စိတ်နဲ့အမြဲလွှမ်းမိုးပြီးတော့နေနေတဲ့လူတွေတည်တဲ့အခါအဲ့ဒီအာယုံတွေကိုစိတ်ကရောက်ပြီးတော့ဖြစ်ကြတာဒါပေမဲ့တသက်လုံးကောင်းတာလုပ်နေတဲ့သူတော်ကောင်းကြီးတွေလည်းဒီကနီးမှာတခုခုဆွဲသွားရင်ခဏတော့တစိဖြစ်တတ်ကြတယ်အဲ့ဒါထက်အထူးဆန်းတာကသတိမတီဥကမပေါက်ပဲအရွယ်ရောက်ပြီးသားငှက်တို့မွေတို့သွားပြီးဖြစ်တတ်ကြတယ်ဒါကတော့သူတို့ရဲ့ဝေကျွေးတစ်ခုခုဆက်ရတဲ့သဘောပဲတာတယ်ငှက်ကလေးတွေမွေကြီးတွေဖြစ်ကိုဘွားကနေပေါ်လာပြီးဖြစ်သွားတာဟာအဲ့ဒါလို့ရှိလို့လားမဖဲဝါရှိတယ်တာတယ်ရှိတယ်အခုနင်တို့ဘွားမယ်ဆိုကြီးကအဲ့ဒါလို့ပုံစံနဲ့ငှက်ကလေးဖြစ်သွားတာဟဲ့ဟာဖြစ်ရလေဗျာဘာမှမဖြစ်ဘူးတာတယ်လူဒါနလုပ်ပြီးအဲ့ဒီငှက်ကလေးကိုတရားနာခိုင်းလိုက်ရက်လေတုန်းကသူ့မိအောင်လာတာမမိလိုက်ဘူးနောက်ကျသွားတယ်သူကတခြားတနေရာမှာငှက်သွားဖြစ်တာလေထဲမှာဘွားကနေပေါ်လာတာဒါပေမဲ့သူ့စိတ်ကဘွားမယ်စိုးစိတ်ပဲအားလုံးသိတယ်မနက်မိုးလင်းတော့ကျုပ်ကဘွားမယ်ဆိုရဲ့အိမ်ကိုသွားပြီးတော့အကျိုးအကြောင်းပြောပြလိုက်တယ်သူတို့မိသားစုတွေအလှလုပ်ဖို့ချက်ချင်းပြင်တယ်ဆရာတော်ဦးကုနာကိုပိတ်မှုပြင်ဆင်ကြတယ်စွန့်ကပ်ပြီးတရားနာတဲ့ချိန်မှာကျုပ်ရှိတယ်ဗျကျုပ်ပဲဘွားမယ်ဆိုအခန်းကိုဝင်ပြီးငှက်ကလေးကိုသွားပြောတာမဖေးဝါပြောတယ်လေဗျာဘွားမယ်ဆိုတာသူ့ငကိုစိတ်အတိုင်းရှိနေတဲ့ငှက်ကလေးကကိုကြီးမောင်ဘူးပြောတယ်လို့ပဲဗျရွှေရောင်နဲ့အစိမ်းရောင်ချားလေးနှုတ်သီးနီနီလေးနဲ့အယောင်လေးတွေကတောက်နေတာဖြို့တော်တော်လှတဲ့ငှက်ကလေးပါဗျာကျုပ်ကငှက်ကလေးကိုတေးသေးချာချာကြည့်တယ်ငှက်ကလေးကလည်းကျုပ်ကိုတေးသေးချာချာကြည့်နေတယ်ဘွားကျုပ်တာတီလေးဘွားရဲ့ဘွားအတွက်အလှလုပ်ပေးကြတာဆရာတော်နဲ့တန်ဃာတော်တွေကိုစွန့်ကပ်တော့မှာပြီးရင်ဆရာတော်တရားဟောမှာဘွားရဲ့အဲ့ဒါကြောင့်ဘွားကိုစွန့်ကပ်ဖို့လာခေါ်တာဒီအလူကဘွားရဲ့အလူလေကျုပ်ပြောလိုက်ရုံရှိသေးတယ်ငှက်ကလေးကနားနေရကနေပြန်လာပြီးကျုပ်ပခုံးပေါ်မှာနားလိုက်တယ်မဖေးဝါပြောတာဟုတ်လိုက်တာလို့ကျုပ်စိတ်ထဲမှာတွေးလိုက်မိတယ်ကျုပ်ကကျုပ်ပခုံးပေါ်မှာနားနေတဲ့ဖွားမယ်ဆိုငှက်ကလေးကိုအိမ်ရှိကိုခေါ်လာတယ်လူတွေဝိုင်းကြည့်ကြတာပေါ့ဗျာငှက်ကလေးကကျုပ်ပခုံးပေါ်မှာနားနေရင်ကနေစွန့်ကပ်တာကိုအာယုံပြူတယ်ကျုပ်ကစွန့်ပွဲဝင်ကင်ပြီးတော့ကက်ရတာပေါ့ဗျာဆရာတော်နဲ့တန်ဃာတော်တွေစွန့်ဖုံးပေးတာကိုတိတိကျကျကြည့်နေတယ်ဆရာတော်ကိုသင်ငန်းလူတော်လဲကျုပ်ကကင်ပြီးတော့လှူပေးရတာပေါ့ဗျာငှက်ကလေးကကျုပ်ပခုံးပေါ်မှာပေါ့လူရာတန်းနာပြီးတော့ဆရာတော်ကတရားဟောတယ်ငှက်ကလေးကတရားကိုတိတိကျကျနားနေပုံပဲဗျနောက်ဆုံးဆရာတော်ကရေစက်ချခိုင်းတယ်ကျုပ်ကပဲရေစက်ခွက်ကင်ပြီးတော့ချပေးရတာပေါ့ဗျာအမြဝေတဲ့တာတို့ခေါ်ကြတယ်ဒါတို့3ချိန်ခေါ်လို့အပြီးမှာကျုပ်ပခုံးပေါ်မှာနားနေတဲ့ဖွားမယ်ဆိုငှက်ကလေးပုတ်ခနဲပြုတ်ကြပြီးငြိမ်သွားတယ်ပြောဟာကြည့်နေတဲ့လူတွေတပြိုင်နက်တည်းអော်လိုက်ကြတယ်ဆရာတော်ကခေါင်းညိတ်ပြီးပြောတယ်
ကဲဝမ်းသာကြပြီတော့ဘွားတော်ကြီးကောင်းရာတုကတိဘုံကိုစောင့်ဝင်သွားပြီလို့ပြောလိုက်တယ်ဒီတော့မှကိုကြီးမောင်ပူတို့မိသားစုတွေလည်းရီနိုင်မောနိုင်ကြတာပေါ့ဗျာဆက်လက်ပြီးတော့စာရေးဆရာမင်းဖုံးတင်ကတူရဲ့ရုပ်ပြောင်းရုပ်လွယ်မိန်းမဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သူရောက်ရှိနေနေရဟာရေပြင်းကျဲတဲ့နေရာသူနဲ့ရင်းနှီးကျွမ်းဝင်တဲ့နေရာဝမ်းစာရှာဖွေနေတဲ့နေရာပတ်ဝန်းကျင်ကထုံးသင်းစာမနှက်ခင်းရဲ့ရောင်နေအောက်မှာမောင်ဝဝမျှတာရှိသေးတယ်ပတ်ဝန်းကျင်ကအမျိုးနှင်းများနဲ့ဝေးတီနေသေးပင်ရှိသေးတယ်ဒါပေမဲ့အရိုးကွဲလူမတက်အေးလာတဲ့ရှားတီပင်ဖြစ်ပါတယ်ပတ်ဝန်းကျင်မှာဘယ်သူမှမရှိဘူးဒီချိန်ဆိုရင်မြမကြီးချောင်းဆွေများမှာပိုက်တန်းချသူကွန်ပြက်သူများကိုတအုပ်စာနှစ်အုပ်စာတွေ့နေရပါတယ်သူကလေကိုတစ်ချက်နှစ်ချက်လောကရေကိုဆန်းလိုက်တယ်စောင်းလေးတစ်ချက်ကတုတ်ကနေဝေးဝိုက်သွားတယ်အင်ကြီးကျဲတီကိုစိတ်လိုက်တယ်ရေဟာတတင်သွင်းစီးစင်းနေတယ်သူကလေဝမ်းနဲ့ရှေပိုက်တဖုံကိုငုံကြည့်ရင်ပိုက်တွန်းချရံနေအောင်ရှာဖွေလိုက်တယ်ရုတ်တရက်ငါးပွက်တန်ဝုန်းကနေပေါ်လာတယ်အေယာမငါးကြီးတကောင်ငတန်လားငချင်လားနေအောင်ဖြော့ဖြော့အောက်မှာလက်ခနဲမြင်လိုက်ရှာပါတယ်သူတော်တော်ပျော်သွားတယ်ငါးတန်းချရက်မှာဒီလိုငါးပွက်တဲ့နမိတ်ဦးရှာလျင်ငါးမြများရတတ်တယ်မဟုတ်ပါလားလေကိုစံပြီးတော့မလော်တော့ပဲရေစုံမှာလှည့်ပြီးတော့မျောလိုက်မိတယ်လေဟာခက်တတာစီးမျောသွားတယ်သူ့ရဲ့အတိအာရုံတစ်ခုဟာအုံနှောင်းနဲ့ဆက်ကအလုပ်တစ်ခုပေးလိုက်တယ်တစီစီမြင်နေတဲ့အတန်တဖောက်ဖောက်မြင်နေတဲ့အတန်တွေဒီအတန်တွေကသူ့လိုရေလောက်သားတဦးနဲ့ရင်းနှီးကျွမ်းဝင်နေတဲ့အတန်သာဖြစ်ပါတယ်သူ့ရင်ထဲမှာအဖျားဝင်သွားသလိုဆက်ကနေတုံသွားတယ်ပျော်ရွှင်ခြင်းကြောင့်ဖြစ်ပေလိမ့်မယ်သူကြားလိုက်ရတာကငါးအုပ်တူငရစ်တက်သလိုပျော်ရွှင်မြူးထူးနေတဲ့အတန်သာဖြစ်ပါတယ်တခါတည်းအမျိုးတူငါးအုပ်စုကြီးကတနေရာထဲမှာအုပ်လိုက်ကြတတ်တယ်လော်တက်တန်မကြားရအောင်လေကိုရေစည်းနဲ့စုံစမ်းလိုက်တယ်အတန်တွေလာရကိုသူလှမ်းကြည့်လိုက်တယ်မောင်ဝဝနဲ့မြူးထူးအောက်မှာဟာသူထိတ်လန့်တကြားရေရောလိုက်မိတယ်မြင်လိုက်ရတဲ့မြင်ကွင်းကသူ့ရှေ့တူယူရှေ့လေတကွက်နီးပါချောင်းရည်ပြင်မှာငါးရီပွက်ပွက်ထကမြူးကြွနေခြင်းပဲဖြစ်ပါတယ်ငါးရီဟာရေဆူသလိုပွက်ပွက်ထကတကောင်နဲ့တကောင်လေးရှက်ပူကက်ကခုန်ပြနေကြတယ်တသက်နဲ့တကူတလောက်ငါးရီများပြားကပွက်ပွက်ထတာမမြင်ဘူးပါဘူးသူအံ့ဩတကြီးနဲ့ငေးမောကြည့်နေတယ်သူဟာလီလန်နှစ်ဖက်ကိုကင်တွေကရေထဲပဲခုန်ချရမလို့ပိုက်တန်းပဲချလိုက်ရမလို့ကိုကြောင်ချောက်ချားဖြစ်သွားမိတယ်အပျော်လွန်သွားတာကြောင့်ဖြစ်နိုင်ပါတယ်သူကပိုက်စွန်းကိုကင်ကရေခဲချရဲ့ဟန်ပြင်းလိုက်စမှာပင်ခန္ဓာကိုယ်နဲ့အတိညာပူကတ်သွားတယ်မိတ်ထားတဲ့မျက်စိကိုဖွင့်ကြည့်လိုက်တယ်မြင်ကွင်းထဲမှာရေပြင်ကြီးပြောက်ကွယ်သွားတယ်ပွက်ပွက်အန်ထနေတဲ့ထောင်တောင်းမကငါးတွေပြောက်ကွယ်သွားတယ်သူမြင်လိုက်ရတာကခြေနှောင်အမိုးညိုညင်းညင်းနဲ့မှောင်မဲနေတဲ့ပတ်ဝန်းကျင်အမှောင်ထူတာဖြစ်ပါတယ်အမှောင်ထဲမှာမျက်စိကရုတ်တရက်တော့သင်သားမရအောင်မျက်စိကျိန်းနေသေးတယ်ပတ်ဝန်းကျင်မှာတစီစီမြင်နေတဲ့ပိုးပရက်တန်တွေပေါ်လာတယ်တရွက်ကိုလေတိုးလိုတရှဲရှဲမြည်တန်တွေခဝဝေးတနေရာမှာခွေးတကောင်ရဲ့ဟောင်းတန်တစ်ဖက်ကမ်းမှာအဖေရဲ့လူးလွန်ချောင်းဟန်တန်ထွက်ပေါ်လာတယ်မီးခွက်ထုံးတန်ကြားရတယ်သူအိပ်ယာမှာအသာထားလိုက်တယ်ချရင်ဘက်ရှိပရင်းတကားကိုဖွင့်လိုက်တော့နှင်းတွေတိုးဝင်လာတယ်တကူလုံးစိမ့်တက်သွားတယ်ကြာရှည်ထိုင်မနေနိုင်အောင်ခေါင်းထဲမှာဆော့ဆော့မက်ခဲ့တဲ့အိမ်မက်ရဲ့မြင်ကွင်းကပျောက်မသွားအောင်လောဘတကြီးညှို့ငင်လျက်ရှိပါတယ်အိမ်မက်တိုင်းအပြင်လောကမှာတကယ်ဖြစ်နေခဲ့ရင်အခုရေးကြီးတစ်ခုဆုံးရှုံးသွားနိုင်တယ်ထူးခြားစမ်းကြဲတဲ့အိမ်မက်ငါးရီသာအကုန်ဖမ်းမိရင်ရွာတွေကတန်ချောင်းဖိုးပေတို့ကလက်မြန်ချီမြန်သမားတွေဖြစ်ပါတယ်အိမ်မက်ထဲကငါးရီဒင်းတို့တွေ့ခဲ့ရင်သူအိမ်ရှိကိုလျင်မြန်စွာရှောက်သွားလိုက်ပြီးနရက်မှာထောင်ထားတဲ့လှော်တက်ကိုဆွဲယူတယ်။လှေထဲမှာတော့ညာကလေးကပြင်ဆင်ထည့်ထားတဲ့ပိုက်ရှိတယ်။ပတ်ဝန်းကျင်ကိုဝေဝဲကြည့်လိုက်မိတယ်။အလင်းပြပြနှင်းမုံတွေဝေးဝိုင်နေစေ။ကြည်စမ်းအံ့ဩစရာမကောင်းဘူးလား။အိမ်မက်ထဲအတိုင်းအဖေကိုနှုတ်မဆက်နိုင်အောင်လှေဝမ်းထဲကိုလျင်မြန်စွာခုန်ဆင်းလိုက်ပါတယ်။ငါးရီချောင်းဆွဲကျင်းတွေကငါးရီသူကအိမ်မက်ထဲမှာတွေ့လိုက်ရတဲ့ချောင်းချင်းကလေးစီကိုလှေကိုအပြင်းလှော်လာတယ်။အရှိတ်ဘက်မှာရှောင်းနေပြုတ်အံလာပြီ။နှင်းတွေကတော့ဝေနေစေ။ကြမလော်လိုက်ရအောင်။မိနစ်အနည်းငယ်ကြာမှငါးတွေပွက်ပွက်ထားတဲ့နေရာကိုရှောင်းလာတယ်။တော်ပါသေးရဲ့ရှည်တရဲဖိုးပေတော့မရောက်လာသေးဘူး။ဘယ်သူမှမရှိဘူး။ချမ်းအေးလာတဲ့စောင်းရည်ပတ်ဝန်းကျင်ဟာတိတ်ဆိတ်နေစေ။ချောင်းရည်ပင်ရဲ့ရှည်မျက်နှာပြင်မှာနှင်းတွေဝေဝဲကျနေတယ်။ငါးပွက်တံမမကြားရဘူး။အိမ်မက်ထဲကငါးတွေဘယ်ရောက်ကုန်ပြီလဲမသိဘူး။သူကငါးတွေပွက်ပွက်ထားနေတဲ့အိမ်မက်ထဲမှနေရာကိုလှမ်းကြည့်လိုက်မိတယ်။ဘာမှမထူးခြားဘူး။ရေပြင်ဟာပကတိငိမ့်သက်နေမြဲ။ငါးတီးတီးလေးတကောင်ပဲပွက်ထားတယ်မကြားရဘူး
ရှင်ထဲမှာမချစ်မရေဖြစ်သွားမိတယ်။ယူသွတ်တဲ့သူ့စိတ်ကိုလည်းရှက်ရွံ့တယ်လို့ဖြစ်သွားတယ်။လေကိုစုံပြီးတော့လှော်လိုက်တယ်။ချောင်းကမ်းမရဲ့လက်ဝဲဘက်ကျင်းမြောင်းတဲ့နေရာမှာတောင်ဆက်ရှိတယ်။တောင်ဆက်နဲ့ချောင်းဟာကျင်းမြောင်းလို့လှေနှစီးရှင်ပြီးတော့လှော်ခတ်လို့မရဘူး။ထိုအချိန်မှာမြင်ကွင်းထဲကိုထူးခြားတဲ့အရာတစ်ခုဝင်ရောက်လာတယ်။စပင်ရှည်တွေကိုဖားလျားချကကြောပေးပြီးတော့ရေချိုးနေတဲ့မိန်းမတစ်ယောက်အမျိုးသမီးကလှေလန်းချောင်းကိုကြောပြီးကထမင်းရင်ရှားနဲ့ရေချိုးနေခြင်းဖြစ်ပါတယ်။ချောင်းရည်ထဲမှာနှစ်ခါရေချိုးနေခြင်းဖြစ်ပါတယ်။သူအံ့ဩသွားတယ်။ဒါလောက်အေးစိမ့်လာတဲ့စောင်းကာလချောင်းရည်ထဲမှာစောစောစီစီချောင်းရည်စိမ့်နေတဲ့မိန်းမကဘာတူလဲ။အံ့ဩစရာကောင်းလာပါတယ်။လှေကအမျိုးသမီးအနီးကိုရှောင်းလာတယ်။ချောင်းကကျင်းလို့ခက်တတာပဲမျောဝင်လိုက်ရတယ်။ထိုအခါမှရေချိုးနေအမျိုးသမီးရဲ့နောက်ကျောအလှကိုပို့ပြီးတော့မြင်လာတယ်။ဖြူဝင်းနူးမွတ်တဲ့အသားရည်ပိုင်ရှင်ဖြစ်ပါတယ်။စပင်တွေကရှေလျားနတ်မောင်တွေကကြောပြင်ပေါ်ဖြန့်ဝဲကြနေတယ်။သူဟာအမျိုးသမီးကိုတတင်ကတော့ငေးမောမိသွားတယ်။တော်တော်လှမဲ့အမျိုးသမီးပဲ။ဒီရွာကတော့မဟုတ်တော့ဘူး။ဘေးကများပါလေ။ချမ်းချမ်းစီစီရေချိုးနေတာအာခါတတိပဲ။သူ့ရဲ့လီယာအမျိုးသမီးနဲ့တလန်တတာမျှတာကွာတော့တယ်။လီဝမ်းနဲ့လိုင်းရိုက်ခတ်တန်ထွက်ပေါ်လာတယ်။ကြောပေးနေတဲ့အမျိုးသမီးခန္ဓာကိုယ်ကသူ့ဘက်ကိုတဖြည်းဖြည်းလှည့်လာတယ်။အံ့ဩတကြီးငေးကြည့်နေမိတယ်။ဟင်သူရုတ်တရက်လမ်းပြန်သွားတယ်။လက်ထိမှာလှော်ချက်ကလှေဝမ်းထဲကိုလွတ်ကျသွားတယ်။သွေးကြောမကြီးတစ်ခုကနှလုံးအိမ်ကိုဒုက္ခနဲ့လာဆောင်ရာအတိတ်တရားတစ်ခုကလွင့်စင်သွားတယ်လို့ခန်းစားလိုက်ရတယ်။ရုတ်တရက်ပြူးကျဲသွားတဲ့သူ့မျက်လုံးအစုံဟာမျက်တောင်ခတ်ဖို့မိလျော့သွားတယ်။ပါးစပ်ဟောင်းသားနဲ့အတန်မမထွက်နိုင်ဘူး။အတန်လှိုင်းတွေလေချောင်းဝါမှာတစ်ဆုံနေတယ်။ကြောင်ချောက်ချားဖြစ်လာတယ်။ဖယားသူ့ကိုစိုက်ကြည့်နေတဲ့မိမရဲ့မျက်နှာဟာ9နှစ်အရွယ်ကလေးငယ်တစ်ယောက်ရဲ့မျက်နှာဖြစ်နေတယ်။စပင်ရှည်တွေပျောက်ကွယ်သွားပြီးကတုံးကလေးနဲ့ဖြစ်နေတယ်။မြင်ကွင်းကလှိမ့်မြန်းစွာပြောင်းလဲသွားတယ်။အမျိုးသမီးထံမှကလေးငယ်ကလေးရဲ့ရီတံမျိုးထွက်လာကငါးဟင်းနဲ့ငပိချက်ကလေးစားကြတယ်။မိမရဲ့လက်တစ်ဖက်ကလှိနံကိုရုတ်တရက်ဆုပ်ကိုင်လာတယ်။သူ့လက်ကိုငုံကြည့်လိုက်တယ်။ညိုမဲပြီးတော့ခြောက်ကပ်နေတဲ့တက်ကိုင်းချောက်လက်ကြီးအယိုးပရိသာလက်ကြီးတစ်ဖက်လှိနံကိုတင်းကျပ်စွာဆုပ်ကိုင်ထားတယ်။အောက်မလေးတရဲ့သူတအားကျုံးအော်ကလှော်တက်ကိုကောက်ကန်ပြီးတော့လှော်ပြေးတယ်။လှေတလျားနှစ်လျားခန့်ရောက်တော့လှည့်ကြည့်လိုက်တယ်။ဘာမှမရှိတော့ဘူး။မိမမြင်ကွင်းထဲမှာပျောက်ကွယ်သွားတယ်။ရေပွက်တွေတော့ကျန်ရခဲ့တယ်။လှေဟာအတော်ဝေးရောက်သွားသည့်တိုင်ရင်မှာတစက်ဆက်တုံနေစေ။အသားဆိုင်တွေပဲ့ကျသွားမတတ်ကြောင်လန့်မှုကမပြေသေးဘူး။ချောင်းရည်ပြင်ကပကတိငိမ့်သက်စေရှိနေပါတော့တယ်။ဆက်လက်ပြီးတော့စာရေးဆရာတာတီရဲ့ဘူမီသွေးဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအကြောင်းကျုပ်တခါမှမပြောဘူးဗျ။ကျုပ်တို့ထနောင်းကုန်းမှာလူထူးလူဆန်းကြီးတယောက်ရှိတယ်။အသက်ကတော့60ကျော်လောက်ရှိပြီဗျ။နာမည်ကဘူမီသွေးတဲ့။ဒီနာမည်ကနောက်ပြောင်ခေါ်တဲ့နာမည်မဟုတ်ဘူးပြော။တကယ်နာမည်အရှင်းဗျ။ဘူမီသွေးရဲ့အသားတွေကတကယ်ကိုနှက်မောင်နေတာ။မီသွေးအတိုင်းပဲ။ညဘက်များမှောင်ထဲမှာဘူမီသွေးရက်နေတွေ့ကိုမတွေ့ရတာပြော။တကယ်တော့ဘူမီသွေးကတာတီတို့ရွာသားမဟုတ်ဘူး။ဘေးရွာသားမှလည်းမဟုတ်ဘူး။သူမိဘတွေကလည်းဘသူတွေမှမသိဘူး။ဘူမီသွေးထနောင်းကုန်းကိုရောက်လာတာကတော့9နှစ်သားလောက်ခရေကရောက်လာတာလေဗျ။အခုပစ္စည်းမာယုံကျောင်းမှာကျောင်းထိုင်နေတဲ့ကျုပ်ဆရာတော်ဦးကူနာရဲ့ဆရာတော်ကြီးဦးတိတ်ခလက်ထက်မှာပစ္စည်းမာယုံကျောင်းကိုရောက်လာတာဗျ။ဆရာတော်ကြီးဦးတိတ်ခကိုကျုပ်တို့ရွာသားတွေကဖုန်ကြီးတိတ်လို့ခေါ်ကြတယ်တဲ့ဗျ။တာတီတို့ကတော့အဲ့ဒီဆရာတော်ကြီးကိုမမေ့လိုက်ဘူးပေါ့ဗျာ။ကျုပ်ဘာကတော့ဖုန်ကြီးတိတ်လက်ထွက်ပေါ့အဘတို့တက်တန်းလောက်ရှိတဲ့ကျုပ်တို့ရွာကဘူးတော်တွေအားလုံးဖုန်ကြီးတိတ်ရဲ့လက်ထွက်တွေကြီးပဲလေတွက်ရာတွက်စပန်းတွက်နှမ်းတွက်ပဲတွက်တစ်တွက်တွေဆိုကျုပ်တို့ထနောင်းကုန်းကဘူးတော်ကြီးတွေကစိတ်နဲ့တင်တွက်နိုင်ကြတာဗျဖုန်ကြီးတိတ်ရဲ့တပည့်တွေဗျာဖုန်ကြီးတိတ်ကလောကုတ္တရာရောလောကီရောလွတ်ကျွမ်းတာတရားဟောတာလည်းလွတ်ကောင်းတာပဲဟိုရွာဒီရွာတွေမှာအလှရှိရင်ဖုန်ကြီးတိတ်ကိုမပင်းတဲ့အလှဆိုတာရှိကိုမရှိရတယ်ဗျာဖုန်ကြီးတိတ်ကထက်လန်းပညာတွေလည်းတော်တော်လိုက်စားတာဆိုပဲဗျစေရောတက်ရောပယောကရောအကုန်နိုင်တာတဲ့ဗျာတခါကြလဲတပားတဲ့တောထဲတောင်ထဲဝင်ပြီးတော့ဆေးပင်တွေတူဆေးမြက်ဆေးဥတွေရှာရဲဗျာတခါတလေမှចောင်းသားတွေပါတွေခေါ်သွားတာဆိုပဲတခါတော့ဖုန်ကြီးတိတ်တောင်ပေါ်ကတောကြီးတဲ့ဝင်ပြီးတော့ဆေးပင်ရှာတာတဲ့ဗျဒီတခါတော့သူ့ចောင်းကចောင်းသားကြီးတယောက်ကိုခေါ်သွားတယ်တဲ့အဲ့ဒီចောင်းသားကထွားထွားကြိုင်ကြိုင်ဗလကောင်းကောင်းနဲ့နမရစင်ပေါင်းလို့ခေါ်တယ်အဲ့ဒီခေါက်တောတွေကပြန်ထွက်မှာမိသွေးခဲလို့မဲနဲ့နေတဲ့ကလေးတယောက်ပါလာတာတဲ့ဗျဘိုးမိသွေးចောင်းကျုပ်ကိုပြောပြတာကကျုပ်ဆရာတော်ကပြောပြတာဗျကျုပ်ဆရာတော်ဦးခုနာနဲ့ဘိုးမိသွေးနဲ့ကအသက်တိတ်မကွာဘူးလေဗျ
ဘုံမီသွေးက9နှစ်လောက်ကြီးရတဲ့ဗျဆရာတော်ဥက္ကုဏចောင်းသားဘဝမှာစာလိုက်နေတော့ဘုံမီသွေးကចောင်းသားကြီးဖြစ်နေပြီတဲ့ဘုံမီသွေးငငယ်ကဘုံကြီးចောင်းသားဘဝမှာဆရာတော်အလိုက်တခြားတန်ဃာတွေအလိုက်ကိုရင်တွေအလိုက်ကိုလွတ်တည်တာဆိုပဲဒါကြောင့်လေဆရာတော်ရောတန်ဃာတော်တွေရောကိုရင်တွေရောကဘုံကြီးចောင်းသားမီးသွေးကိုလွတ်ခင်ကြတာတဲ့ဆရာတော်ဦးတိတ်ခကများမီးသွေးလို့ခေါ်လိုက်ရင်ဖယားလိုထူပြီးချက်ချင်းရောက်လာတာတဲ့ဗျာဆရာတော်တန်ဃာတော်တွေမကဘူးကိုရင်လေးတွေကိုပါလှုပ်ယူတည်ရတယ်ဗျာဖုန်ကြီးတိတ်ကဘူမီသွေး9နှစ်သားမှကိုရင်စီးပေးလိုက်တော့တရွာလုံးကကိုရင်မီးသွေးဆိုပြီးဟိုအိမ်ကဆွန်းလောင်းဒီအိမ်ကဆွန်းလောင်းနဲ့တပိတ်ကိုပြည့်ကျက်လို့ရဲဗျာနောက်တော့လူထွက်ပြီးတော့ចောင်းသားကြီးဘဝနဲ့နေရတဲ့ဆရာတော်ဥက္ကုဏကကျုပ်ကိုပြောတာကဖုန်ကြီးကဒီကျောင်းမှာ9နှစ်သားကလေးကကိုရင်ဝစ်ခဲ့တာကွာဒီတော့ကကျုပ်က9နှစ်ကိုမီးသွေးက12နှစ်ကွာသူကကိုရင်လူထွက်ပြီးတော့ចောင်းသားဘဝနဲ့နေနေတာဘူမီသွေးကဒီရွာသားပဲလားဖေဟာကျုပ်ကဆရာတော်ဥက္ကုဏကိုဖိုးဆွဲပေးနေရင်ရှောက်တာဗျကျုပ်ဆရာတော်ကကြီးနဲ့တလုံးထိုးနေတာလေဗျာကျုပ်ကအာရင်ဆရာတော်ကိုဖိုးလာပြီးတော့ဆွဲပေးနေရဗျဘယ်ဟုတ်လိမ့်မလို့တာတရဲ့ဟင်ဒါဆိုရင်ဘယ်ရွာသားတော်ဖေဟာဘယ်ရွာသားမှမဟုတ်ဘူးကွာတာတရဲ့ဒီအကြောင်းတွေကိုဆရာတော်ပြန်တော်မမူခင်ကကျုပ်ကိုပြောသွားလို့သိတာမင်းသိချင်ငါပြောပြမယ်တခြားသူတွေတော့မပြောပါနဲ့ကွာဒါပေမဲ့ဒီရွာတွေကလူကြီးပိုင်းတွေကတော့နည်းနည်းရိပ်မိတဲ့သူတွေရှိတယ်ကွာဒါပေမဲ့ပြောတဲ့သူမရှိပါဘူးလေဘလို့ကြောက်တော့ဖေဟာကျုပ်ကလေဒါမျိုးဆက်ဆုရမယ်ဆိုရင်2ယောက်မရှိတဲ့သူလေဗျာမောင်တာတီသိချင်ကျုပ်ပြောပြပါမယ်ဒီလိုပဲကွယ်ကျုပ်ကကျုပ်ဆရာတော်ကိုဖိုးကူဆွဲပေးနေတာဒီတော့ကဆရာတော်ကစေတန်းလုံးထိုးနေရကွာခုနမင်းမီးသွေးချောင်းသိချင်လားဒီလိုကောက်ကငင်ကမိလိုက်တယ်ကျုပ်ကလည်းကိုမီးသွေးကိုငကိုကလေးကစိတ်ဝင်စားတယ်ခင်လဲတိတ်ခင်တာဒီတော့မှန်ပါဗျာတပည့်တော်သိချင်ပါတယ်ကျုပ်ဆရာတော်ကဖိုးခွင်ထဲကိုမီးသွေးခဲလေးတွေမိညက်နဲ့ညှက်ပြီးထည့်လိုက်သေးတယ်ဗျပြီးတော့မှဆက်ပြောတယ်ငါနဲ့စင်ပေါင်းနဲ့အရှိဘက်တောင်တွေပေါ်တက်ပြီးဆေးပင်တွေရှားကြတဲ့နေပေါ်ကွာအသက်ရှင်နှလောင်ရှိတဲ့ကလေးတယောက်ကတောထဲမှာစွပ်ပြေးနေတာကွာသူ့နောက်ကတစီတွေတရေတွေဟာအုပ်လိုက်ကြီးဝိုင်းလိုက်နေကြတာဟဲ့အိုးဘလို့များဖြစ်တာတော့ဖေဟာဟုတ်တယ်ကုနာငါဆိုတာအံ့ဩလွန်းလို့ဘာလို့ရမှမသိအောင်ကြောင်သွားတာကွာနောက်မှချက်ချင်းတတိယပြီးတော့စင်ပေါက်ကလေးကိုမြင်မြန်ချီလိုက်အရှင်ဖေဟာဒါလူတွေဟုတ်ရဲ့လားဖေဟာစင်ပေါက်ကလက်ပြီးငါ့ကိုပြန်မိတာဟဲ့ဟုတ်တယ်စင်ပေါက်အဲ့ဒါလူမြင်မြန်ချီတာဒီလိုငါအော်လိုက်တော့မှစင်ပေါက်ကကလေးကိုပြေးပြီးတော့ပွေ့ချီလိုက်တာကွာစင်ပေါက်မီးမယ်ဆိုရင်လည်းမေးစရာပဲကွာကုနာရဲ့ကလေးကတကူလုံးမီးသွေးခဲလို့မဲနေပြီမတော်တရောအင်ကြီးစုပ်ကြီးတစ်ထည်ဝတ်လို့ကွာခေါင်းကစပင်ကဒူးကောင်းလောက်ထိရှေ့ကျနေတာအမတ်တမတ်ကြည့်ရင်တော့တကက်တရေပဲကွာစင်ပေါက်ကငါခိုင်းလို့တာကလေးကိုချီလိုက်ရှာတာကြောက်တော့ကြောက်နေပုံပဲကွာကလေးလေးစင်ပေါက်ပေါ်ရောက်သွားရောနောက်ကလိုက်လာတဲ့တစီတွေရှိရနေငါအကားစီးထားလိုက်တယ်ဒီကလေးကလူပါတင်းတို့နဲ့ဘဝချင်းမတူပါဘူးဒီကလေးကိုလူတွေနဲ့နေဖို့ငါခေါ်သွားမယ်တင်းတို့ဒီနေရာကနေလှည့်ပြန်ကြပြီတော့လို့ငါပြောပြီးလက်ထဲကငကားရုပ်တောင်ဝင်းနဲ့ရမ်းလိုက်တာလိုက်လာတဲ့တစီတွေတရေတွေခြာကနေနောက်ကိုလှည့်ပြီးတော့ပြေးကြတော့တာတောကြီးတစ်တော်လုံးတဝုံဝုံကိုမြည်သွားတာကွာကုနာရဲ့အရှင်ဖျားကအဲ့ဒီနနာဘဝတွေကိုမြင်နိုင်တာလားဖေဟာဩကုနာလေတေရိုးတကူငါဒီတစီတရေတွေမကဘူးကုနာရဲ့ဖုတ်တွေပိတ်တာတွေရေဖုတ်တွေဘလူးတွေပါမြင်ရတယ်ကွယ်ဟာဟုတ်လားဖေဟာအရှင်ဖျားမွေးကလေးကမြင်ရတာလားဖေဟာမဟုတ်ဘူးကွာကုနာရဲ့အထက်လန်းပညာတွေလိုက်စားတော့အင်းတွေတောက်ရင်ပတိတွေစိတ်ရင်နဲ့မြင်လာရတာဟင်တပည့်တော်ဟာဆရာတော်အနားမှာတက်တက်လုံးရှိနေတာတော့အရှင်ဖျားကတပည့်တော်တခါမှမပြောဟဲ့ကုနာဒါပြောစရာမှမဟုတ်တာကဲကွယ်ဒါထားလိုက်ပါတော့မင်းစိတ်ဝင်စားရင်ငါတင်ပေးမှာပေါ့မိသွေးအကြောင်းမင်းဆက်ကြတာပေါ့ငါကလေးချီထားတဲ့စင်ပေါက်ကိုဟဲ့စင်ပေါက်ကလေးခေါ်ပြီးပြေးတော့လို့လှန့်အောင်လိုက်တော့စင်ပေါက်ကလည်းကလေးကိုကြောပို့ပြီးတော့တောင်အောက်ကိုစင်းပြေးရောဟဲ့တရေခက်ကြီးကြီး2ကောင်3ကောင်စိတ်တောင်ဝင်နေရမ်းပြီးဂါရာတွေရွတ်ထားခဲ့ရတယ်နောက်တော့ငါတို့နောက်ကိုဘာကောင်မှလိုက်မလာတော့ဟဲ့အရှင်ဖေဟာဒီတော့ကလိုက်လာတဲ့တစီတရေတွေတော်တော်များသလားဖေဟာဟာကုနာရဲ့အကောင်100ကျော်လောက်ရှိတယ်ကွယ်ပုံစံတွေမှာအစုံပေါ့မျက်လုံးကြီးတွေကပြူးထွက်နေတာရောရှာကြီးတွေကတွဲလောင်းကျနေတာရောခေါင်းကြီးကတင်းတောင်းလောက်ရှိတာရောအိုးပုံပြက်ပန်းပြက်တွေကွာကုနာရဲ့အာကုတို့များတဲလဲကြောက်စရာကောင်းတာပဲဒါနဲ့ကလေးရလာခဲ့တယ်ပေါ့ဖေဟာရလာတာပေါ့ကုနာရဲ့
စင်ပေါဆိုတဲ့ကောင်ကလည်းအတော့ကိုအားကိုရတာကလေးကိုကြောင်းနဲ့ရောက်တဲ့အထစ်ကိုကြောပို့ပြီးမနာရန်ပြေးတာကွာကြောင်းရောက်တော့စင်ပေါခမမောလုံးလို့ဟောဟဲကိုလိုက်ရောဟဲ့ဒီတော့မှစင်ပေါကငါ့ကိုရှောက်တယ်ဖုန်းကြီးဖေကဒါလူတော့ဟုတ်တယ်နော်တဲ့ဒီကောင်အဲ့ဒီချိန်ဒီကလေးကိုတန်တရားရှိနေတော့ကွာလူလားတစေလား तू မခွဲချနိုင်ဘူးဖြစ်နေတာခုနရဲ့စင်ပေါဒါလူအဆက်တစေမဟုတ်ဘူးဒါဆိုရင်ကလေးမိဘတွေကဘယ်ရောက်လို့တော့ဖေဟာပြီးတော့တောထဲမှာတော့ဖုန်းကြီးကဈေးတောင်ဝေကြီးတရရနဲ့ပါဇက်ကလည်းပွားစီတွေပြောနေတာဘာဖြစ်လို့တော့ဖေဟာဒီကလေးကိုသူ့မိဘတွေမသိအောင်ဖုန်းကြီးခေါ်ပြေးလာတာဘာဖြစ်လို့တော့ဖေဟာအခုလောက်ရှိကလေးရဲ့မိဘတွေလိုက်ရှာနေရောပေါ့ဖုန်းကြီးရဲ့စင်ပေါဆိုတဲ့ကောင်ကဒီကလေးကိုငါခေါ်လာတာတိတ်ကြိုက်ပုံမပေါ်ဘူးကွာပြီးတော့ဒီကောင်ကငါ့လူတစိတရေတွေကလေးနောက်ကိုအုံလိုက်လာတာမြင်ရတာမဟုတ်ဘူးလေကွာဒီတော့စင်ပေါကအကြောင်းရင်းကိုမသိဘူးပေါ့နေရောစင်ပေါရဲ့ဒီကလေးเจ้าကငါလည်းဘာမှသိသေးတာမဟုတ်ဘူးကွာသူ့ကိုဖြည်းဖြည်းမေးကြည့်ရမှာပဲဖုန်းကြီးကမင်းမဲ့သားပြောတာဖုန်းကြီးကောင်ကစကားရောပြောတတ်ရလားဖေဟာစင်ပေါပြောတော့မှငါလည်းသတိရပြီးတော့မေးကြည့်ရတာပေါ့ကလေးမင်းစကားပြောတတ်ရလားငါဒီလိုမေးတော့ကလေးကကောင်းကြီးပြတယ်ခေါင်းမငိမ့်နဲ့ပါဇက်ကပြောကွယ်စကားပြောတတ်သလားပြောတတ်တယ်အတန်းကတမျိုးကြီးပဲကွာစင်ပေါဆိုတဲ့ကောင်နောက်ကိုယ်တော့စုပ်သွားတယ်ကလေးစကားပြောတဲ့အတန်းကလူတန်မပေါက်ဘူးတမျိုးကြီးဖြစ်နေတာကွာဒါကြောင့်လဲစင်ပေါကကြောက်သွားတာဒီမာရီငါတွေးလိုက်မိတယ်ကွာဒီကလေးကလူနဲ့နေတဲ့ကလေးမဟုတ်ပဲတလိษံတွေနဲ့နေတဲ့ကလေးလိုထင်တယ်လို့ဒါနဲ့နေပေါင်းကလေးရဲ့မင်းကအဲ့ဒီတောကြီးထဲမှာနေရလားဟုတ်တယ်ဟေးဒါဆိုရင်မင်းကဘသူနဲ့နေရတော့ဟိုလူတွေနဲ့ဟိုလူတွေဟုတ်လားဘသူတွေကိုပြောတာတော့ဖုန်းကြီးတော့အဲ့ဒီတောကြီးထဲမှာလူတယောက်မှမမြင်ခဲ့ပါလားနောက်ကလိုက်လာတဲ့လူတွေနဲ့နေတာဟာဟုတ်လားအဲ့ဒါလူတွေမဟုတ်ဘူးကလေးရဲ့အဲ့ဒါတစေတွေတရေတွေကွာဟာဟုတ်လားအဲ့ဒါလူတွေမဟုတ်ဘူးကလေးရဲ့အဲ့ဒါတစေတွေတရေတွေကွာမင်းကသူတို့နဲ့နေရလားဟုတ်တယ်မင်းတို့မကြောက်ဘူးလားမကြောက်ဘူးမင်းမအဖေမေရှိသလားအမေရှိတယ်ဟင်မင်းမေကဘယ်မှာနေတော့ဟိုလူတွေနဲ့အတူတူနေတယ်ဟာဒါဆိုရင်မင်းမေကတစေမကြီးပဲပေါ့မသိဘူးမင်းမေရဲ့ပုံစံကဘလို့တော့ကွာငါကအဲ့ဒါလိုမေးလိုက်တော့ကလေးကထိုင်နေရကနေထားလိုက်တယ်ပြီးတော့လက်နှစ်ဖက်ကိုကွဲကြီးလို့ခြေထောက်နှစ်ဖက်ကိုလည်းကွဲကြီးလို့ပြီးလေးဘက်ထောက်ကြီးသွားပြတယ်ဟာစင်ပေါဆိုတာဟာကနေတောင်ထောက်អော်တာဟဲ့လက်ဆက်သက်တော့ဒီကောင်ကိုတစေမာကြီးကမွေးထားတာကိုလို့ငါတွေးလိုက်မိတယ်ပြီးတော့စင်ပေါကိုကကြီးနဲ့တင်နှုံးထားယူခိုင်းလိုက်ပြီးတော့ငါကိုယ်တိုင်ဒူးကောင်းလောက်ရှောင်းနေတဲ့စပင်ရှည်ကြီးကိုညှက်လိုက်တယ်ပြီးတာနဲ့ကတုံးတုံးလိုက်တယ်ဒီကောင်ရဲ့လက်သေးရှည်ကြီးတွေခြေသေးရှည်ကြီးတွေကိုတော့စင်ပေါကညှက်ပေးပြီးရေမူးထိုးပေးလိုက်တယ်ဒီတော့မှသူဝက်လာတဲ့အင်ဂျီစုပ်ကြီးကိုတိတိကျကျကြည့်မိတယ်အဲ့ဒါလူဒီအလောင်းကနေဟိုတစီတွေချွတ်ယူပြီးတော့ဒီကောင်ဝစ်ပေးထားတာဟဲ့ငါစိတ်ထင်တော့တောထဲကတစီတွေကဒီကောင်လေးကိုတော်တော်တော့ချစ်ကြပုံပဲသူ့ငငယ်လေးကလေးကအဲ့ဒီတစီတွေတရေတွေကမွေးလာပုံရတယ်ကုနာရဲ့သူ့နောက်ကိုအုံပြီးတော့လိုက်လာကြတာသူ့ကိုရံပြူဖို့မဟုတ်ဘူးကွာဒီကောင်တောထဲကထွက်ပြေးဖို့လှုပ်လို့လိုက်ဆွဲကြတာဖြစ်မယ်ရေမိုးချိုးပြရနဲ့ငါကကလေးကိုတရဏကုံစိုးခိုင်းကြည့်တယ်သူလိုက်ဆိုတတ်တယ်ကွာတင်ငန်းတောင်တိုင်ပေးကြည့်တယ်သူလိုက်ဆိုတတ်တယ်ဒါနဲ့ငါချက်ချင်းဒီကလေးကိုတင်ငန်းဝစ်ပေးလိုက်တယ်ဘွဲကိုဘလို့ပေးမလဲဖုန်းကြီးစင်ပေါက်ကငါ့ကိုမေးတာကွာငါစဉ်းစားတယ်သူ့မွေးနေမွေးနံလဲငါမသိဘူးကွာဒါပေမဲ့ဒီနေ့ကကြာသာပြီးနေပဲဒီတော့ဒီနေ့ပဲသူ့ကိုတွေ့တာဒီနေ့ပဲသူ့ကိုတင်ငန်းစီးပေးတာဆိုတော့ကြာသာပြီးနံနဲ့ပဲနာမည်ပေးရမှာလို့တွေးမိတယ်ရှင်ပညာဆိုရင်ကောင်းမလားရှင်ပရဝဆိုရင်လည်းကောင်းမလားလို့တွေးရင်တခုတွေးမိတယ်ဒီကလေးကထူးထူးခြားခြားတရေမကြီးတစ်ကောင်ကမွေးစားထားတဲ့ကလေးပဲပြီးတော့တစေတရေတွေကြားထဲမှာကြီးလာတဲ့ကလေးဆိုတော့တော်တော်ထူးဆန်းတယ်ဒီတော့တွေကတစေတွေကလည်းသူ့နောက်ကိုလိုက်ချန်လိုက်လာမှာဒီတော့သူ့ရဲ့လူဆိုတဲ့တက်ကခိုင်မာဖို့လိုလိမ့်မယ်ပြင်းညက်သွားရဓာတ်သက်ပါဆိုတဲ့ရှေးစကားနဲ့လည်းညီအောင်သူ့ရဲ့လူဓာတ်လည်းခိုင်အောင်ရှင်မီးသွေးလို့နာမည်ပေးလိုက်တဲ့ဟဲ့ဓမ္မမီးသွေးလို့နှံ့နေတဲ့သူ့သားနဲ့ကိုက်ညီပြီးဓာတ်ဝင်မှာမို့လားကုနာရဲ့အဲ့ဒီနေရာစပြီးတော့ကိုရင်မီးသွေးနဲ့ထနောင်းကုန်းတရွာလုံးအော်ကျွတ်ကိုဖြစ်သွားတာမီးသွေးကလည်းမီးသွေးဆိုတဲ့အတိုင်းမဲနဲ့နေတာသူ့ကိုငါယုံပေးတဲ့တင်ငန်းကလည်းဝဝလေးကွာအနက်နဲ့အဝါဆိုတော့လေလွတ်လိုက်တာပေါ့ကွာရွာထဲဆုံးခံကြရင် तू ဟာတပိတ်ကလေးပိုက်လို့စက်ပေါက်ကစုံဟင်းပြတ်ထန်ပြီးလိုက်ရတာပေါ့ကွာနောက်တော့ကိုရင်မီးသွေးကိုလောင်းတဲ့စုံဟင်းတွေကများလာတော့
စင်ပေါက်မှာစိုင်းထန်တပူးနယ်ကိုလိုက်ရတာဟဲ့နောက်တော့ကိုရင်မီးသွေးကိုလောင်းတဲ့စွန်းတွေစွန်းဟင်းတွေကများလာတော့စင်ပေါက်မှာစိုင်းထန်တပူးနယ်ကိုလိုက်ရတာဟဲ့နေပေါင်းရှင်ဖျားရဲ့တောရဲတစေတွေဒီကလေးနောက်ကိုလိုက်မလာဘူးလားဖျားဟာကုနာရဲ့လိုက်ပါပြီရောကွာဒါပေမဲ့တစေတွေအကုန်လုံးလိုက်တာတော့မဟုတ်ဘူးကွာမီးသွေးကိုမွေးစားထားတဲ့တရေမကြီးတစ်ကောင်နဲ့လိုက်လာတာငါကြောင်းနဲ့တော့မဝင်နိုင်ဘူးကွာကြောင်းပေးမှာပက်ပြီးပြေးနေတာဟဲ့ပြီးတော့ရွာထဲတွေမှာရှောက်ပြေးအိမ်ခေါမိုးတွေပေါ်အုံကနေခုန်ချလူတွေကိုခြောက်လွတ်နဲ့လှုပ်တော့တရွာလုံးထိတ်လန့်ကုန်တော့တာပေါ့ဒီမှာငါလည်းနက်ကြော်တရားမြင်မြန်ခေါ်ပြီးမီးသွေးမေတရေမကြီးကိုဝင်ပူးခိုင်းရတာပေါ့တရေမကြီးကဝင်ပူးရဲဆိုရင်ငါ့ကိုရန်တွေးတော့တာပဲဟဲ့ငါ့ကိုသူ့ကလေးခိုးသွားတယ်လို့ပြောတာဟဲ့ငါလည်းသူ့ကိုနားဝင်အောင်တော်တော်ပြောရဟောရတာပေါ့ကွာတရေမကြီးကဝင်ပူးရဲဆိုရင်ငါ့ကိုရန်တွေးတော့တာပဲဟဲ့ငါ့ကိုသူ့ကလေးခိုးသွားတယ်လို့ပြောတော့တာပဲငါလည်းသူ့ကိုနားဝင်အောင်တော်တော်ပြောရဟောရတာပေါ့ကွာနောက်တော့သူကငြိမ်ပြီးတော့နားထောင်သွားတယ်နင်းနဲ့ဒီကလေးကဘဝမတူဘူးနင်ကဒီကလေးကိုလူဖြစ်အောင်ကျွေးမွေးစောင့်ရှောက်ပေးတဲ့ကုသိုလ်နင့်မှာအပြည့်အဝရှာပြီးသွားပြီနင်ဒီကလေးပေါ်ထားတဲ့စေတနာတွေကနင့်အတွက်ကံတွေဖြစ်သွားပြီအခုနင့်သားကိုငါခေါ်လာပြီးတော့ပိုကောင်းအောင်လုပ်ပေးထားတာနင့်သားကိုရင်ဖြစ်နေပြီအဲ့ဒီကုသိုလ်တွေအားလုံးနင့်ကိုရအောင်ငါလုပ်ပေးမယ်နင့်သားကိုသာသနာပေါင်းသွင်းပေးတဲ့ကုသိုလ်တွေကိုနင်ရအောင်ယူပါဒီလိုပြောပြီးတော့ကိုရင်မီးသွေးကိုခေါ်ပြလိုက်တယ်ဒီရောမှတရေမကသဘောပေါက်ပြီးဝမ်းသာလုံးမျက်ရည်တောင်ကျတာဟဲ့ဒါနဲ့ငါလည်းသူ့တရားဟောတယ်သူ့သားကိုရင်လေးကိုတစိမ့်စိမ့်ကြည့်ပြီးတရားနာရောဟဲ့ဒါပေမဲ့ငါသိကျင်နေတာတခုရှိသေးတာကွာဒါနဲ့တရားတဝက်လောက်အရောက်မှာတရားကိုခဏရက်ပဲတက္ကမကြီးနင်ဒီကလေးကိုဘလို့ရတာတော့မှန်လားပါဖေဟာဒီကလေးကလူကမွေးတာမဟုတ်ပါဘူးဖေဟာတမင်တကောင်ကမွေးတာပါဖေဟာအေးဟုတ်လားတက္ကမကြီးတေလိန်ထူးဆန်းပါလားကွယ်သူကအရင်လူဖြစ်တော့ဟာမိုးဆိုးကြီးဖေဟာသူတေတော့တရေကြီးဖြစ်တယ်တရေဖြစ်တော့တကူလုံးနှက်မောင်နေတာဖေဟာသူ့ကိုတရေချင်းအောင်ငမဲကြီးလို့ခေါ်ကြတယ်တရေဘဝမှာနှစ်တည်းတော်တော်ကြောင်နေပြီးတော့သူလူပြန်ဖြစ်တယ်ဒါပေမဲ့သူ့ရဲ့အာကုသို့အရှိန်ကြောင့်လူမိန်းမစီမှာတရေမတည်နိုင်ပဲတမင်မရဲ့ဘိုက်ထဲမှာလူသွားဖြစ်တယ်တမင်မကကလေးမွေးတော့လူဖြစ်နေရမြင်ပြီးတော့လန့်ပြေးသွားတယ်ဒါနဲ့တပည့်တော်မှာမွေးခဲ့တာပါဖေဟာအော်အာကုသို့ကံများတဲလေးကြောက်စရာကောင်းတာပဲတက္ကမကြီးရဲ့ကဲတက္ကမကြီးလည်းအင်မတန်ကန်ထူးလာပြီလို့ပြောရမှာပဲလေဖုန်ကြီးဆက်ဟောမဲ့တရားကိုတိတိကျကျနာပြီးတော့တက္ကမကြီးရဲ့တက္ကမကြီးလည်းဒီဘဝကကြွချိန်တန်ပြီးလို့ဖုန်ကြီးထင်တယ်ငါကကိုရင်ကိုယုံပေးထားတဲ့သင်္ကန်းနဲ့ပရိတ်ခရာ၈ပါးအတွက်သူ့အမျှပေးဝေတယ်အဲ့ဒီကုသိုလ်သူရသွားတယ်ကွာငါဟောတဲ့တရားဆုံးတာနဲ့ဒါတို့၃ချိန်ခေါ်ပြီးမီးသွေးမေတရေမကြီးကျွတ်သွားရောခုနရဲ့ဟာကောင်းလိုက်တာဖေဟာအေးမီးသွေးနဲ့မင်းနဲ့က9နှစ်ပဲကွာတာလေမင်းတို့အတူတူနေခဲ့ကြတာပဲမို့လားဟုတ်ပါတယ်ဖေဟာကိုမီးသွေးလူထွက်တော့တပည့်တော်ပထမကြီးရောက်ပြီလေဖေဟာအေးဟုတ်တယ်ရွာတောင်ပိုင်းကတကားကြီးဦးထံဘူးတို့တကမကြီးဒေါ်မြင့်တို့ဆိုတာရှားရီအများကြီးပိုင်ကြတာသားရီသမီးတွေကအသက်မရှိရှာဘူးငယ်ရွယ်တွေနဲ့ဆုံးကုန်ကြတာကွယ်အဲ့ဒီလင်မယားနှစ်ယောက်ကမီးသွေးကိုကိုရင်လေးဘဝကလေးကတိတ်ခင်ကြတာမီးသွေးလူထွက်တော့သူတို့အိမ်မှာစရင်ငါဝင်လောက်တယ်မီးသွေးကတိတ်တော်တဲ့လူဆိုတော့အဖိုးကြီးဖွားကြီးကိုစရင်ငါလှုပ်ပေးရုံနဲ့မကဘူးတအိမ်လုံးလုံးဆရာရှိတာတွေကိုသားသမီးလူကိုခြေသိမ်းခေါင်းပိုင်လှုပ်ပေးတာဟဲ့ဒီမာရင်တကားကြီးရောတကမကြီးရောသူ့ကိုသားသမီးလူကိုချစ်ပြီးမွေးစားလိုက်ကြတာသူတို့အသက်ကြီးလာတော့တကြီးစီမှာရှိမှာကိုသူတို့ပိုင်ဆိုင်သမျှအားလုံးကိုမီးသွေးအတွက်အမွေပေးခဲ့တာကွာတကားကြီးတွေစုံတော့မီးသွေးရအိမ်ရောဝါရောရှားရောရလိုက်တာပေါ့ကွာနေပေါင်းရှင်ဖျားရဲ့ကိုမီးသွေးရရှေ့ဘက်တော့သွားပြီးတော့အကျွတ်လွတ်ပွဲလုပ်တယ်ဆိုဖျားအေးဟုတ်တယ်လေကွာသူငငယ်ကသူ့ကိုထိန်းချောင်းခဲ့တဲ့တစီတွေတရေတွေရောအဲ့ဒီဘဝကနေကျွတ်စေချင်လို့တစ်နှစ်တခါနှစ်နှစ်တခါသွားပြီးအကျွတ်လွတ်ပွဲလုပ်တယ်ဘလို့လုပ်တာတော့ဖျားတောင်ကြီးမှာကနန်ပြေးအကျယ်ကြီးထိုးပြီးရွာလေးချုံဆက်ကတန်ငါတွေအကောင်ပင့်အစွန်းကတ်တယ်တောတွေကတစီတွေတရေတွေကိုသူ့ကိုယ်တိုင်သွားခေါ်တယ်ပြီးရင်တစီတရေတွေကိုအစားတောက်တယ်အဝကျွေးတယ်စားတောက်ပြီးရင်ဆရာတော်တန်ဃာတော်တွေစီမှာတရားနာခိုင်းတယ်။သူလုပ်တဲ့ကုသိုလ်အမျှဝေပေးတယ်။ဟာတစီတွေကျွတ်ကုန်ရောလားဖေဟာ။ကျွတ်တဲ့ကောင်လေးကျွတ်တာပေါ့ခုနရဲ့။အာကုသိုလ်ကံတွေကြံနေသေးတဲ့တစီတွေကတော့ဘဲကျွတ်မှာတော့။ဒါပေမဲ့မီးသွေးကတော့အမြဲသွားလို့နေရပဲကွာ။ကိုမီးသွေးကကျေးဇူးတော့တော်တော်သိရလူပဲနော်ရှင်ဖေဟာ။အေးဟုတ်တယ်ခုန။သူ့ငယ်စဉ်တောင်ကြီးကလေးကကျွေးမွေးဆောက်ရှောက်ခဲ့ကြတဲ့တစီတရေတွေကိုသူ့ရဲ့ဆွေတွေမျိုးတွေလိုသဘောထားပြီးအကျွတ်လွန်ပွဲတွေသူလှုပ်ပေးနေရကွာ
တော်ထဲမှာနေတဲ့တစေတရေတွေရဲ့စားရမယ်တောက်ရမယ်ဘဝတွေကိုသူကကိုယ်တိုင်တွေးခဲ့ရတဲ့သူမဟုတ်လားခုနရဲ့မှန်ပါဗျာကျုပ်ဆရာတော်ဦးခုနပြောပြတဲ့ဘိုးမီသွေးအကြောင်းကိုနားထောင်ရင်းနဲ့ကျုပ်ကဖိုးမှန်မှန်ဆွဲပေးနေရဗျဆရာတော်ဦးခုနရဲ့ဖိုးကသုံးထပ်ဖိုးဗျလေလိုက်တာကတော့ကောင်းသလားမမင်းနဲ့ဟဲကနေနေတာဗျဖိုးခင်ကလည်းစက်ကြဖိုးလေဗျာဖိုးနာပေါက်3ပေါက်ပါတယ်စက်ကြဖိုးဆိုတော့လုံလှည့်ပေးစရာမလိုပေါ့ဗျာမင်းနေတာပေါ့ကြီးဖြူကြီးမဲတကောင်နဲ့ကြီးမဲလေးကဒီမှာနေကြီးဖြူအိမ်ဒီမှာဆောက်အာလောက်မင်းကြားဘူးလားမောင်းတာတည်းရဲ့ကြားဘူးပါရဲ့ဖေဟာကလေးလေးတွေကိုရအောင်ဂလိထိုးတဲ့စာချိုးလေးပါဖေဟာအေးတကယ်တော့အဲ့ဒါကကျုပ်တို့အခီရလိုင်းနဲ့လဲစိုက်နေကွယ်ပြီးတော့မောင်းတာတည်းကြားဘူးပါလိမ့်မယ်ဖားမွေကြိုက်ဒုံးနဲ့ရိုက်ဆိုတာလေကြားဘူးပါရဲ့ဖေဟာအေးအဲ့ဒါလေအခီရဝှက်စာပဲကွယ်ဖားဆိုတာပြတာကိုပြောတာမွေဆိုတာကနာကိုပြောတာနားဆိုတာခဲလေကွယ်ခဲကိုပြောတာပြတာတဆာနာ3စာရောပြီးတစ်နှစ်လောက်နာပျော်မီးလေးကနေစပြီးမှုယူရတယ်မီးတော်ရှင်းလာတော့ဒုတ်ထာနဲ့အုပ်ပြီးထိုးချရတယ်ဒုတ်ဆိုတာဒုတ်ထာကိုပြောတာကွယ်မှန်ပါဗျာဆရာတော်ကိုဖိုးဆွဲပေးရင်ဘဟုတုတတော့တော်တော်တိုးတာဗျဆရာတော်ဖေဟာဖိုးယုံထဲမှာလားဗျာဟုတ်တယ်ဘသူတော်ဆရာတော်တပည့်ပါဖေဟာမီးသွေးပါကျုပ်အံ့ဩသွားရောပြုတ်အခုလေးတင်သူ့အကြောင်းပြောနေတော့တိုက်ဆိုင်ဘိုးမီးသွေးရှောင်းလာတယ်ဆရာတော်ကဖိုးယုံကိုတကားဖွင့်ပေးလိုက်တယ်ဘိုးမီးသွေးကဖိုးယုံတဲကိုဝင်လာပြီးဆရာတော်ကိုငပြောခိုင်တခိုင်လှလူတာဗျလှလိုက်တဲ့ငပြောခိုင်ကြီးဗျမီးသွေးလိုမဲနဲ့နေတဲ့ဘိုးမီးသွေးကဖိုးယုံတဲမှာပဲဆရာတော်ထိုင်ကြတော့ပြီးငပြောခိုင်လှူတယ်တမင်မကမွေးပြီးတရေတွေတစေတွေကြားမှာကြီးလာခဲ့ရတဲ့ဘိုးမီးသွေးကိုကျုံငေးကြည့်နေမိတယ်တတရဆရာတော်ကိုဖိုးလာဆွဲပေးနေရလားဘိုးအိမ်ဘက်ကိုရှောက်ခဲ့အောင်လေအကိုတို့အမတို့စားဖို့ငပြောသီးတွေပေးချင်လို့တတရဲ့ဟုတ်ကဲ့ဘူးကျုပ်လာခဲ့ပါမယ်ဘိုးမီသွေးနဲ့ဆရာတော်နဲ့ကငငယ်ကလေးကအတူတူနေခဲ့ကြတာဆိုတော့တော်တော်လေးကိုရင်းနှီးကြတာဗျသူတို့စကားပြောနေတော့ကျုပ်ကဆရာတော်နဲ့သုံးတက်ဖားဖို့ကြီးကိုမှန်မှန်လေးဆွဲနေတော့တာပေါ့ဗျာပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်